ဒီစကူတာလေးလှရင်တော့ညီလူယူလေးနဲ့စမ်းနေတယ်လို့ပဲ။အော်ဟုတ်တယ်အတွက်ဒီကောင်လေးကဒီစကူတာလေးကစီလီနာ125ရှိရှိလေး။ပြီးတော့ဒီကောင်ပုံမှန်လေးကအရင်ရှိကြတယ်။ရှိကြတဲ့ပုံမှန်လေးဖြစ်တယ်။ပြီးတော့ဒီကောင်ကအလူမီနီယံဘေးတွေ။တာယာတွေလည်းအကုန်မြင်တဲ့အချိန်တော်တော်လေးထားကြ။ဒီကောင်လေးကလေညီစီသားကြတော့တက်တာလား။အော်ဟုတ်စီသားတက်တာလေဒီမှာဓာတ်ငွေထုတ်လို့ငါနေပါတဲ့ system တွေကိုတုံးထားပေးရတော့စီသားရန်တက်တာလေ။ပြီးတော့နေပေးစနစ်လည်းပါတယ်ကိုပါတယ်။ဟုတ်တယ်။ဒီလိုဆိုသူမှလည်းတခြားတူကြတဲ့ function ရောရှိသေးလား။အော်ဟုတ်ရှိရပါတော့ကြည့်ဒီ signal ရဲ့အတိုင်းချက်တွေကျွန်တော်ပြပြပေးမယ်နော်။ဒီ signal ရဲ့ solution chart ပုံမှန်လေးနဲ့မတူဘူး။ပြောပြအားလုံးတွေပါတယ်။ဒီပြအားလုံးပါတယ်တော့ဟိုကြီးသွားနေမှာနော်။ဟုတ်အဲဖုန်းအကုန်ကတော့မှာဒီ film ကတော့ဟုတ်ပြီလား။ဟုတ်။ပြီးလို့ရှိလို့ရှိရင်ဒီကောင်ထူးခြားကြပေါ့ဟုတ်ကဲ့ကြာကြာကြာသူကအကျယ်ကြီးပါလေကိုကျယ်เนาะဟုတ်တယ်ကိုကျယ်ဒီကောင်ကြတော့ကိုတို့အာဥထုပ်ပေါ့เนาะဥထုပ်လို့ထည့်ထားလို့ရတယ်နတ်အိတ်ဒီအင်းကြီးပါလေထည့်ပြီးအသုံးပြုလို့ရတယ်ဟုတ်ဟုတ်ဟုတ်နေအကိုလေသူ့ရဲ့အင်းကြီးအကြောင်းလေးလည်းရှင်းပြပေးပါဦးအော်ဟုတ်ကဲ့ကိုဒီကောင်ဒီစကူတာလေးကကြတော့125ရှိရှိပေါ့เนาะ G1 အင်းကြီးကိုအသုံးပေးထားတယ်နံပါတ်မဟုတ်ပါဘူးဒီကောင်ကထုတ်ပေးနိုင်တယ်ကိုဒီကောင်ပြီးလို့ရှိရင်ဒီကောင်ရဲ့အင်ဂျင်ကကြတော့ဒီအဖုန်းတစ်ခုပေါ့နော်အဖုန်းတစ်ခုရဲ့ပြီးလို့ရှိရင် postal engine ကိုတုံးထားပေးပြီးတော့ issue ရဲ့ထုံးချုပ်မှုအောင်လည်းမောင်းနေနေတဲ့အတွက်ကိုမောင်းနေတဲ့အချိန်မှာလည်းဓာတ်ငွေထုတ်လို့မကနေပြီးတော့ဖိကတက်တာတာပေါ့ကိုရဲ့အကိုခီးအမျိုးသိမျိုးပြာမကခီးအဝေးကြီးသွားတဲ့အခါမှာလည်းပိုပြီးယုံကြည်စိတ်ချရတယ်ဆိုတော့ကောင်လေးကလေးကြီးအယောင်နေနဲ့ကြတော့ခင်ဗျာရှိသေးတယ်ဟုတ်ကဲ့ဒီကောင်အယောင်နေနဲ့ဆိုလို့ရှိရင်9ယောင်ရှိတယ်ကိုကျွန်တော်လေးဆိုရင်တော့ champagne ယောင်ပေါ့နော်ပြီးလို့ရှိရင် cream ယောင်လေးရှိနေအမဲယောင်လေးရှိနေအဖြူယောင်လေးရှိနေအမီယောင်လေးရှိနေလို့ဟုတ်အဲဒီကောင်ရဲ့ဒိုင်ကွန်တော့ကကြတော့ကျွန်တော်အဖေကကြည့်လို့ရတဲ့အဆင်ပြေမှုပညာတွေတုံးပေးထားတဲ့အတွက်အခုလည်းတော်တော်လေးအဆင်ပြေတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီစကူတာလေးကလည်းချစ်စရာလေးဖြီးချားလေးကလည်းစုံနေတော့ညီဒီအောင်လည်း9ယောင်တော့ဆိုရွေးရတယ်အများကြီးဟုတ်ကဲ့ဟုတ်ကဲ့သူ့ရုပ်ထွက်ဒီဇိုင်းတွေလည်းလှရအောင်လို့အော်ဟုတ်ကဲ့ဟိုသူ့ဆိုင်ရဲ့အကြောင်းကိုလည်းရှင်းပြပေးပါအောင်အော်ဟုတ်ကဲ့ပါဗျာဒီကောင်ကဒမွန် 125 ရှိရှိလေးကိုကိုအဲဒီကောင်ကခုနကကိုဖလီနာရှင်းပြခဲ့တယ်လို့ပဲ post of engine နဲ့ပြီးလို့ရှင် sport type ပုံမှန်တောက်တဲ့အတွက်ထမမိုက်ပုံမှန်မျိုးဖြစ်နေတယ်ဟုတ်ပြီးတော့ဒီကောင်ကနောက်ဖုံးပုံမှန်မျိုးကိုတော့အဲဒီကောင် engine ကြောင့် ES sign engine ကိုတုံးပေးထားတဲ့အတွက်ဟိုအစင်းနဲ့မြင်းမြင်းစီးလို့ရအောင်ပါဗျာပြီးလို့ရှင်လို့ရှင်ဒီကောင်ရဲ့ရှင်းတော့ brake တွေကတော့ disc brake တွေ disc brake တွေပြီးလို့ရှင်လို့ရှင်ဘိန်းကြီးပေါ့နော်တာယာတွေကတာယာအကြီးကြီးတွေဖြစ်တဲ့အတွက်ကိုလမ်းကျန်းနေမောင်းနေတဲ့အခါမှာလဲပို့ပြီးယုံကြည်စိတ်ချပါမောင်းနေလို့ရတာပေါ့ဟုတ်ကဲ့ဟုတ်ဒီ demon cycle ရဲ့လေထူးခြားတဲ့ feature တွေရောဗာရှိသေးလိမ့်မယ်ဟုတ်ရှိရပါတော့ဒီ demon cycle ကနော်အဲခက်ခဲတဲ့ပုံစံတွေဖြစ်နေလာမှာကောဒီကောင်ရဲ့ထူးခြားတဲ့ plan တွေအများကြီးရှိတယ်ဟုတ်ဒီကျွန်တော်ပြရမယ်ဆိုလို့ရှင်ဒီပါပေါ့နော် USB charging ဖြစ်ပါတယ်ဟုတ်ကိုခီးသွားနေဖုံးအောင်ပုံအောင်ကိုစိတ်မပူရတော့ဘူးကွာဟုတ်ကဲ့ပြီးလို့ရှိရင်နောက်တစ်ချက်ပေါ့နော်ကိုဟုတ်ကဲ့နောက်တစ်ချက်ကကြတော့ကျဲတဲ့နှစ်ဖောက်ပေါ့နော်ခုနကဖလီနာလိုပဲကျဲတဲ့နှစ်ဖောက်တစ်ခုပါလေနော်ဖောက်ကျဲတယ်ဆိုဒီကောင်ကျတော့အခုဖိုင်ကဥထုတွေပါထည့်ထားတယ်လုံးဝအဆင်ပြေတယ်ပြီးလို့ရှိရင်အင်ဂျီလက်အိတ်တွေပါထည့်ထားရတယ်အဆင်ပြေတယ်ဟုတ်ကဲ့ပြီးတော့ညီလေးပြချင်တယ်နောက်တစ်ခုကကြတော့ဖြူတိုင်ကြီးပေါ့နော်ဖြူတိုင်ကြီးဆိုလို့ရှိရင်ကိုစီကန်ရလို့ဖြူထည့်တဲ့အခါမှာဆိုလို့ရှိရင်အခုကိုယ်တိုင်ထပြရမလို့ဒီကခလုံးလေးတစ်ချက်နှိပ်လိုက်တာနဲ့အဲစီထည့်လို့ရတဲ့အနေထားပေါ့နော်အဲ့ system ကိုကျွန်တော်တို့တုံးမိထားတယ်ကိုဟုတ်ပြီးလို့ရှိရင်ဒီကောင်ကကျွန်တော်ပြောချင်တာကဟော midi ပေါ့နော် midi ဆိုလို့ရှိရင် led midi ကိုတုံးမိထားတယ်ဟုတ်အာငါးမျက်လုံးပုံတစ်ထောင်ကဖော်ပေးတယ်တခြားပုံမှန်နေနဲ့မတူဘူးပေါ့ဗျာအာနောက်တစ်ခုကကျတော့ကျွန်တော်နောက်မှာတဲကလည်းပါပြီးရယ်ကိုဟုတ်ဟုတ်ကဲ့ခင်ဗျာအယောင်နေနဲ့ကြတော့အဟုတ်ကဲ့ဒီကောင်အယောင်နေနဲ့ဆိုလို့ရှိရင်၄ယောင်ရှိရဲ့ကိုတော့လေးဆိုရင်တော့အဖြူယောင်မှာနော်နောက်ထပ်ကျွန်တော်တို့ကအမဲယောင်လေးရှိမယ်အပြာယောင်လေးရှိမယ်အမီယောင်လေးရှိမယ်ကိုဟုတ်ကဲ့သူ့ရဲ့ကိုယ်လေးရတော့ခက်နေနော်ဟုတ်ကဲ့ဒါရင်ပဲကမလဲကျောဒီမှာပလူရှင်လို့ရှိရင်မီတီတွေကအစားပါနော် LED မီတီတွေကိုတုံးမိတာလေမီတီပုံကံတွေကကြတော့၅နှစ်လုံးမီတီပုံကံတွေကိုဖော်ပြပေးထားတဲ့အတွက်
ဒီနေ့အကိုင်နဲ့မတူဘူးပေါ့ဗျာမတူတဲ့ဆန်းကျင်ရဲ့ဒီဇိုင်းမျိုးကိုခံစားရဲကိုပြီးလို့ရှိရင်ရှင်းတော့ break တွေပေါ့နော်ရှင်းတော့ break တွေကကြတော့တခါတည်းညှစ်လိုက်ရုံနဲ့တန်းမိတဲ့ break တွေကို different တွေကိုတုံးမိထားတယ်ကိုဟုတ်ဆန်းကျင်ကဒီဇိုင်းပိုင်းပဲလာတာမဟုတ်ဘူးနည်းပညာကြီးတွေလည်းကောင်းတယ်နော်ဟုတ်တယ်ကိုဒီတော့ကြတော့ဆန်းကျင်တပီးလုံးမှာရှိရဲ့ system တွေပေါ့နော် system အမားယူနိုကို follow ပေးနိုင်တဲ့ FN system ကိုတုံးမိထားသေးတယ်ကိုဟုတ်ပြီးလို့ရှိရင်တော့ engine ကအရင်ယူရှင်တယ်အဲဒီတော့ engine အထက်ထဲမှာရှိရဲ့အပူလိုင်းတွေပေါ့နော်အပူလိုင်းတွေကိုထုတ်လုပ်ပေးနိုင်တဲ့ရေရတက်ဖင်ထားတဲ့ cylinder တွေကိုအဖင်ပေးထားတယ်ဟုတ်ပါဘူးအဲနောက်ပြီးဒီ Jumbo 125cc က brand အသစ်ဖြစ်တယ်အဲလာမထုတ်သူမှုအားလည်းအရန်ကောင်းတယ်လေးဘေးစနစ်တွေကလည်းအရန်ကောင်းမှန်တယ်ပြောရမှာစိတ်ဝင်စားပါတယ်နော်ဟုတ်ကဲ့ကိုဟုတ်ဆိုင်ကလေးတွေကိုလေဝယ်ယူရရှိနိုင်တဲ့ပုံစံလေးကိုလည်းအခုရှင်းပြပေးပါအောင်။ဟုတ်ကဲ့ကိုဒီဆိုင်ကလေးကိုဝယ်ယူမယ်ဆိုလို့ရှိရင်ဒီမှာလက်ငင်းငွေသားနဲ့လက်ငင်းရှင်းလို့ရတယ်လို့အဲကာစမာရဲ့အထင်ပြပြဖို့အတွက်ပေါ့နော်ကျွန်တော်ဘက်ကအထူးစီပြေအနေနဲ့အရေးကျစနစ်ဖြစ်တဲ့ရောင်းချပေးပေးတယ်ပေါ့ဟုတ်ကဲ့ဒီကိုလေးအရေးကျစနစ်နဲ့ဝယ်မယ်ဆိုရင်ရောဘာလို့လိုအပ်သေးလဲ။ဟုတ်ကဲ့အရေးကျစနစ်နဲ့ဝယ်ယူမယ်ဆိုလို့ရှိရင်အကိုရဲ့မှတ်ပုံလေးပေါ့နော်မှတ်ပုံလေးမိတ်ပြီးလို့ရှိရင်တကောင်ပြင်းရဲ့မိတ်ပြီးလို့ရှိရင်ဒီဆိုင်ကဝယ်ဖို့အတိတ်တည်းနှစ်ယောက်ပေါ့နော်အတိတ်တည်းနှစ်ယောက်လို့နဲ့အဲ့အတိတ်တည်းရဲ့မှတ်ပုံလေးမိတ်တကောင်ပြင်းမိတ်ထူတွေလိုအပ်သေးတယ်ကိုဟုတ်ကဲ့ဟုတ်ကဲ့ပါကိုဒီဆလီနာနဲ့ဒီမိုဆိုင်ကယ်အကြောင်းဝယ်ယူရရှိနိုင်တဲ့ပုံစံလေးတွေကိုပြည့်ပြည့်စုံစုံရှင်းပြပေးတဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့အဲနောက်ထပ်ပေါ့နော်အခုအနေနဲ့တည်ကျင်တာလေးမှရှိလို့ရှိရင်ကျွန်တော်တို့ join number Facebook page ကနေဖြစ်စေပြီးလို့ရှိရင် hotline phone number ပေါ့နော်3999839048 9989003000နဲ့9989093000တို့မှာလည်းဆက်သွယ်ဖုန်းနံပါတ်မင်းမြန်နိုင်ပါတယ်ခင်ဗျာနောက်ပြီးကျွန်တော်တို့ join motor ရဲ့ cylinder နဲ့ demo motorcycle လေးတွေကိုအခုအနေနဲ့အချိန်ပေးပြီးလာရဲ့ဖုန်းနံပါတ်မင်းမြန်လေးရဲ့အတွက်ကျွန်တော်တို့ join motor မှာအခုကိုထည့်လိုက်လို့တည်ရှိပါတယ်ခင်ဗျာ